အကန့်ခုအများပြည်သူတည်ယူပို့ဆောင်ရေးကနေဒါနိုင်ငံကြီးမြို့ကြီးအလုံးနဲ့မြို့ငယ်အများစုတွင်လူအများအသုံးပြုရန်ဘတ်စကားများမြေအောက်ယထာများအပေါ်စားယထာများနဲ့ဒယတာများကဲ့သို့သောအများပြည်သူဒေယူပို့ဆောင်ရေးများရှိကြသည်ညီတို့သည်ဒီနေထိုင်သည့်နေရာပေါ်မူတည်၍ကွဲပြားခြားနားကြသည်၎င်းတို့သည်တင်းရရွာအတန်ရဝိုင်းအတွင်တွာလာရ၌လင်းမြန်ပြီးငွေရှဲတက်တာသည့်နှိလဲ့မြဖြစ်သည်အများပြည်သူဒေယူပို့ဆောင်ရေးကိုအသွင်ပြုရန်တင်းသည်ရန်ရတာပေါ်သို့ထက်ရောက်သည့်အကားဖေးရမည်သို့မဟုတ်လမဲဝေရမည်အမြတ်ပြည်သူတေယူပို့ဆောင်ရေးရန်ပေါ်တွင်လမဲဝေသည့်အခါငင်းမောင်းသည့်ငွေတအကိုမကင်တွေချင်းနဲ့အကျွေးပြဲမဲနိုင်ချင်းကြောင့်စတိငွေအတက်ချဖဲ့ရန်လိုအပ်သည်တင်းခေးစဉ်တကြောလွန်တွင်ငွေပေးချေသည့်အတော်တကိုတင့်တာပါကျောင်းသားနှင့်အသာကျောက်ဆယ်ငန်းနှင့်အထက်လူပုဂ္ဂိုလ်များအတွေ့ကြာကြာနုံထားများရှိနိုင်သည်မြို့ကြီးမြို့ငယ်များစွာတွင်တွာလာရာတွင်အခက်အခက်ရှိသူများအတွက်အတူခေးရာများတက်စင်ထားသည့်မက်စကများခဲ့သို့တည်တန်းတည်ယူပို့ဆောင်ရေးများရှိသည်တင်းနှက်အကြခီးတည်မြတ်သည်အများပြည်သူတည်ယူပို့ဆောင်ရေးရန်ကိုဆောင်းဆန်းရာ၌တန်းစီတင်သည်ရန်ပေါ်တော့မထရောက်မီစီမီခီးတည်မြတ်ကိုဦးစားပေးရမည်မစကားသမဟောဒရတဘော်တွင်ချက်မဲထိုင်နှင့်တင်းစင်းလိုသည့်အကာခလုံးနေ၍သမဟောချူဆွေ၍ရင်မုံကိုအချက်ဖဲ့နိုင်သည်တီးတဲ့နံရတကူတို့တွားရောက်ရန်အကွမ်းကြီးလူအဲ့ပါကရင်မုံကိုမဲမြင့်ပြီးချဲပါကွန်တွင်ထိုင်နိုင်သည်တင်းသည်ဖိနေပါကတင်းတဲ့အသေးကြီးသူကိုဖိစီမတန်ဆွမ်းသူကိုဖိစီကူဝန်ဆောင်ကိုဖြစ်စေကလေးငယ်များပါရှိသူလူကြီးများကိုဖြစ်စေတိနံရကိုဖေဖေ့တင်သည်လူအဘကအသွွန်ပြုတ်နိုင်သည့်အေးဘော်ရွံပြချများရှိသည်အများပြည်သူဆိုင်ရာဒေယူပို့ဆောင်ရေးမြေပူများလက်မဲ့များနဲ့ပက်တဲ့သည့်နောက်တဲ့တတိယရှက်လဲများကိုသင်းတဲ့သားရှိဘတ်စကားဂိတ်နှင့်ယထာဘုထာတို့များတတိယရှက်လဲပြင်ဖြူရဲနံရများတို့ဖုန်းခေါ်ဆိုရှင်သမဟောတွားရောက်ရှင်သမဟောင်းဝန်လိုက်တွင်ရှားဝယ်ရှင်ဖင်းသိရှိနိုင်သည်မြို့ကြီးအများပြတွင်လမ်းချောက်ရှင်သမဟောင်းစပိစီရှင်တို့ကိုလည်းပြုလုပ်နိုင်သည်ညီတို့သည်ကိုပါရန်စီနေချင်းအများပြသူတေယူပို့ဆောင်၍အသွွန်ပြုရှင်တော်နေဆာလင်ကျမရဲ့အထွတ်ဖူမိုကောက်မှန်သည်ကနေဒါနိုင်ငံတွင်တေယူပို့ဆောင်၍အချောင်းတီကောင်းဆရာများစွာရှိသေးသည်တင်ရောက်ရှိရှင်တွင်တင်အစိုးရငွေရှဲတော်ပင်သည့်အပွဲစီသမဟောင်းတင်ကမကတာပြုသူများအတင်ရဲ့ရွာအတိုင်အဝန်ရှိဒေယူပို့ဆောင်ရဲ့အကြောင်းမင်းမြင့်ပါ